ကဲကဲအားလုံးပဲမင်္ဂလာပါတော့ collection gaming channel ကနေပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ဗျကျွန်တော်ဘာလို့လဲဆိုတော့သိမယ်ထင်တယ်ပေါ့နော် okay ကျွန်တော်ဒီနေ့ပြောပြသွားမယ့်အကြောင်းအရာကတော့ကျွန်တော်တို့ ACS signature hero တကောင်ဖြစ်တဲ့ Harabusa ကိုကျွန်တော်တို့ကဘယ်လို hero တွေနဲ့ counter လို့ရမလဲဆိုတာကိုကျွန်တော်ဒီ video မှာပြောပြပေးသွားမှာပဲဖြစ်ပါတယ်နာကြမမနဲ့နော်ကျွန်တော် ace ကို counter မှာမဟုတ်ပါဘူး ace ကို counter ဖို့ဆိုတာတော့မဖြစ်နိုင်တလောက်ပါပဲကျွန်တော် counter မှာက ace ရဲ့ signature hero ဖြစ်တဲ့ harabusa hero ကိုကျွန်တော်ဘယ်လို hero တွေနဲ့ပြန်ပြီး counter လို့ရမလဲဆိုတော့ကျွန်တော်ဒီ video မှာအသေးစိတ်ပြောပြသွားမှာပဲဖြစ်ပါတယ်အဲ့အတွက်ကြောင့်မလို့ harabusa hero ကို counter မဲ့ hero တွေကိုသိချင်တယ်ဆိုရင်တစ်ချက်ဒီ video ကိုအဆုံးထိကြည့်ပေးပါဗျokay ကျွန်တော်ဒီဗီဒီယိုလေးကိုမပြောခင်မှာအမြန်လေးပြေးပြီးတော့ကျွန်တော်ရဲ့ဒီ channel ကို subscribe လုပ်ထားလိုက်ပါအောင်ဗျပြီးကြတော့ဘေးနာကခေါင်းလောင်းလေးကိုလည်းနှိပ်မှဒီလိုစိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုတွေကိုမလွတ်တမ်းကြည့်နိုင်မှာပဲဖြစ်ပါတယ် okay ကျွန်တော်ဆက်ပြောမယ်ပေါ့နော် RAM မှာဆော့ရင်ဘာလို့အမြဲရှုံးနေရလဲဆိုတော့ပထမအဆုံးအချက်က hero pit မားနေတာကြောင့်မလို့ပဲဖြစ်ပါတယ်ဗျပြောချင်တာက enemy pit တဲ့ hero ကိုကိုက counter hero ပြန်မပစ်ဖက်နဲ့RAM မှာကိုပစ်ချင်တဲ့ hero ကိုပစ်တဲ့အတွက်ကြောင့်မလို့အဲ့လိုမျိုးဖြစ်ရတာပါအမှန်တကယ် gain ဆော့တယ်ဆိုတာကျွန်တော်တို့ကပစ်ချင်တဲ့ hero ပစ်လို့မရဘူးဗျ enemy hero ရဲ့ counter hero ကိုပစ်မှ99မဲ့ rate ကများမှာပဲဖြစ်ပါတယ်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့က RAM မှာ enemy hero ရဲ့ counter hero ကိုပစ်နိုင်မှုအတွက်ဒီ video ကိုစက်ကြည့်လိုက်ပေါ့နော်ဒါကတော့အပိုင်း1ဖြစ်မှာပါကောင်ကြီးတို့ကကျန်တဲ့ဘလိုဟီးရိုးတွေကိုကောင်တာကျင်လဲဆိုတော့ comment မှာတစ်ချက်မှန်ပြီပါမှန်ပြီးသွားရင်တော့နောက်နေကြရင်အဲ့ဒီဟီးရိုးကိုဘလိုဟီးရိုးတွေနဲ့ပြန်ပြီးကောင်တာလို့ရလဲဆိုတော့အသေးစိတ်ပြန်ပြီးပြောပြပေးသွားမှာပဲဖြစ်ပါတယ် okay ဆိုရင်ကမကောင်ကြီးတို့လုတ်ပေးရမှာက comment မှာမှန်ပြီးဖို့လိုပါတယ်ဗျ okay ဆိုရင်ဒီကြောင့်မလို့ဒီနေ့အတွက်ကတော့ harabusa ကိုဘလိုဟီးရိုးတွေနဲ့ကောင်တာမလဲတစ်ချက်ကြည့်လိုက်အောင်ဗျဟာရာဘူဇာကဘာလို့ကျန်းနေရတာလဲဘာလို့အကင်များတာလဲရီဘန်လည်းလုတ်ပြီးသွားပြီးစကင်အစ်လည်းထွက်နေပြီးဘာလို့ကျန်းနေရတာလဲသိပါသလားဟာရာဘူဇာပလေယာတွေကတော့သိမှာပါနံပါတ်1အချက်အနေနဲ့ push လို့ကောင်းတဲ့ hero ဖြစ်ပါတယ်ကျွန်တော်အဆန်ဆန်နေတဲ့မှာ push လို့ကောင်းတဲ့ hero ဖြစ်တာလင်းရယ်လင်းရယ်ဒီဟာရာဘူဇာရယ်ပဲရှိပါတယ်တခြားပလေယာတွေကဒီပလေယာ2ယောက်လောက်ဘယ်လိုပြော push လို့ကောင်းတဲ့ hero တိတ်မရှိပါဘူးနောက်ထပ်နံပါတ်2အချက်က rotation ကောင်းပါတယ်တော်နေရပြောလို့ mobility မြင့်တယ်နေရတနေရနဲ့တနေရကိုပြောင်းလို့ရွှေ့လို့လွယ်တဲ့အဆန်ဆန်နေဖြစ်တော့တဲ့ကြောင့်မလို့ဒီကောင်းနှစ်ကောင်းက rotation ကောင်းပါတယ် run လို့ကောင်းပါတယ်ပြောချင်တာတော်နေကြရင်ပေါ်လန်းရောင်းရောင်းနေမယ်တော်နေခဏနေကြရင်အောက်လန်းရောင်းရောက်သွားမယ်ဒါမျိုး run လို့ကောင်းတဲ့အဆန်ဆန်နေပဲဖြစ်ပါတယ်နောက်ဆုံးနံပါတ်3အချက်နေတယ်သူ့ရဲ့ AD သူ့ရဲ့ AD က solo မှာလာထားအပွားဆိုတဲ့ကောင်းပါပြောချင်တာကကိုကညံရှိတယ်ကိုကခေါင်းသုံးတတ်တယ်ဘာညာဆိုရင်ဟာရာဘူဇာကိုဆိုလိုဘယ်တော့မှမကြေပါနဲ့ဟာရာဘူဇာနဲ့ဆိုလိုဘယ်တော့မှအတက်နိုင်ဆုံးမတွေ့ပါနဲ့ကိုကကိုယ့်စီမှာဝင်းအောင်နေချာတော့ဝင်းနာတက်ချွန်တို့ထွက်ပြီးသွားတယ်ဆိုရင်တော့ကိုယ့်အတွက်ဘာမှကိစ္စမရှိဘူးဆိုပေမဲ့ကိုကအစာပိုင်းအားလီမှာဘာမှမရှိသေးဘူးဆိုရင်ဟာရာဘူဇာနဲ့မျက်နှာချင်းဆိုင်သွားတာကကြားမီးကိုသွားဆွဲလိုက်တယ်လို့ပါပဲအဲ့ဒါနည်းနည်းတော့နေအောင်မယ်ကြားဖင်သွားနိုင်လိုက်တာနဲ့ပို့တူတယ်ပေါ့နော်ထားပါတော့အဲ့ဒါမျိုးတွေကြောင့်မလို့ဟာရာဘူဇာကြီးကတော်တော်ကြီးကျန်းနေတယ်အစင်ပြေးနေတဲ့အဖက်ဖက်ကကြည့်မယ်ဆိုရင်ကောင်းနေတဲ့ဟီးရိုးလို့ပြောလို့ရမှာပဲဖြစ်ပါတယ်။ Okay ဒီလူကျန်းနေတဲ့ကောင်ဘာနဲ့ကောင်တာမလဲ။အကောင်းဆုံးကောင်တာတဲ့ကောင်တာဘိုးကတော့ဒီဟာရာဘူဇာကိုအကောင်းဆုံးကောင်တာဘိုးကတော့စုစည်းပြီးတော့နေချင်ပါပဲ။စုပြီးနေလိုက်ပါ။ဟာရာဘူဇာရဲ့ AD ကအလကားပါပဲ။ဒါမျိုးကောင်တာလို့တော့ရတယ်ပေါ့နော်။ဒါပေမဲ့နေရာပေါ်မှာမူတည်ပြီးအလုပ်ဖြစ်မှာပါ။ဒါကတော့အမြဲတမ်းတော့လုပ်ဖြစ်နေမှာမဟုတ်ဘူးပေါ့နော်။ဒါကတော့ဟီးရိုးတွေနဲ့ကောင်တာမယ်ဆိုလဲရပါတယ်ဟီးရိုးတွေနဲ့ဘာကောင်တာမလဲဆိုတော့တင်က10 player ဆိုရင်ပထမဆုံးအနေနဲ့ high low ကိုကျွန်တော် recommend ပေးခြင်းနဲ့ high low ရဲ့ level 1ပြီးကျတော့ level 2အဲ့နှစ်ခုက harabusa နားကတ်လာပြီဆိုရင် harabusa ရဲ့သွေးတွေကိုတော်တော်များများအောင် short ပေးနိုင်မှာပါ harabusa ကိုကို AT ပေးခြင်းရခြင်းမှာလဲရမယ်ဘာလို့လဲဆိုတော့ high low ကငကိုတဲ့ damage ထွက်တဲ့ tank ဖြစ်နေတဲ့ကြောင့်မို့ harabusa ရဲ့သွေးကိုအနည်းငယ် short ပေးလိုက်နိုင်မှာပဲဖြစ်ပါတယ်။ဆိုရင်ကြောင့်မို့ harabusa ကတော့ high low နားကိုကတ်ဖို့အတွက်သူစဉ်းစားမှာတော့မဟုတ်ပါဘူး။နောက်တစ်ခုကတော့ palia ငပိလေးဖြစ်တဲ့တဲ့ကြောင့်မို့ franco ပါပဲ။ franco ရဲ့ level 1ရဲ့ at ရဲ့ level 1တော့မသေးကြတဲ့တဲ့ကြောင့်မို့ at ကတော့လုံးဝသေးကြပါတယ်ဗျ။နောက်တစ်ခုကတော့ khufra ပါ။ဒီအတိုင်းမဲ့ dash ပါတဲ့အကောင် mobility မြင့်တဲ့အကောင်တွေကို khufra နဲ့က counter လို့ရပါတယ်ဗျ။ဒီအတိုင်းမဲ့သူ့ရဲ့အလုံးကြီးပေါ့နော်။အလုံးကြီးဆိုရင်အလုံးကြီးပဲမြင်မှာ။ကောင်ကြီးတို့တခြားဥစားပြေးမမြင်ပါနဲ့။ okay နောက်တစ်ခုကပါလဲဆိုတော့ဆန်ဆန်ပလေယာတွေတွေ့ပါအဆန်ဆန်ပလေယာတွေကတော့ဟာရာဘူဇာကိုကောင်တာလို့ရမယ့်အဆန်ဆန်တွေကတော့လန်စလော့ရဲ့လင်းရဲ့နာတာရဲ့စေပါရဲ့ပဲဖြစ်ပါတယ် okay လန်စလော့ကဘာလို့ကောင်တာလို့ရတယ်လန်စလော့ရဲ့အက်ဒီတာမှု dash နဲ့ပြေးလိုက်မယ်ဆိုရင်ဟာရာဘူဇာအက်ဒီဘိုင်းနာကလာကဖြစ်သွားမှာပါ okay နောက်ထပ်တစ်ခုလင်းရဲ့အက်ဒီကတန်ဘယ်လိုပြောရမလဲ
ဟာရာဘူဇာရဲ့အက်ဒီကိုဖျက်နိုင်ပါတယ်ဗျလင်ရဲ့အက်ဒီကဟာရာဘူဇာရဲ့အက်ဒီကိုဖျက်နိုင်တယ်ပြီးကြလင်ရဲ့ level 1မဝေါ်ပေါ့ဘာညာတက်သွားလိုက်ပြီဆိုလဲဟာရာဘူဇာရဲ့အက်ဒီကလကားဖြစ်ရင်ဖြစ်သွားမှာပေါ့နော်ဆိုတော့အဲ့လိုအခြေအနေမျိုးတွေရှိတယ်ကြောင့်မဟာရာဘူဇာအတွက်ကတော့လန်စလော့နဲ့လင်ကအီဇက်ပုံစံမျိုးဖြစ်နေမှာပေါ့နော်နောက်တစ်ခါတော့သိရတဲ့အချိန်ပါလီယာငပိပါပဲဒီကောင်ကလည်းနာတာပေါ့နော်သူရဲ့ silent နဲ့ damage တွေကလုံးဝကျန်းပါတယ်ပြီးကြတော့ saver ပေါ့နော် saver ကတော့ true ကို saver ကိုကကြတော့လုံးဝ hero များစုကောင်တာတယ်ဗျဒါတော့အမှန်တရားပဲအဲ့တော့ကြောင်းမလို့ဟီးရိုးများစုကိုကောင်တာချင်တယ်ကွာဘာဟီးရိုးနဲ့ကောင်တာများမသိဘူးဆိုရင်ကျွန်တော်တနည်းပြောရဲသုံးမှုတဲ့တကောင်ကန်လိုက်ပါချူးရဲ့ကာကြရဲ့စေပါရဲ့တကောင်ကန်လိုက်ပါတကောင်ကောင်တော့လုံးဝကိုကောင်တာပြီးသားပဲဖြစ်မှာပါโอเคတခုတော့ရှိဒီ Ascension Player တွေကတော့အခုကျွန်တော်ပြောနေတာ Ascension Player တွေဖြစ်တဲ့ကြောင်းမလို့ဘယ်ကောင်ကပိုပြီးလက်မြန်လဲဆိုတဲ့ပုံမှာမူတည်ပြီးတော့ကောင်တာလို့ရသွားမှာပဲဖြစ်ပါတယ်ဟာရာဘူဇာကလက်မြန်ပါလားဒါမှမဟုတ်ကိုကပဲလက်မြန်ပါလားအဲ့ပုံမှာမူတည်သွားမှာပါဆိုရတဲ့ကြောင့်မလို့ဒါကတော့ဟီးရိုးနေချာရကောင်တာတယ်ဆိုတော့ပဲကျွန်တော်ပြောသွားပါပဲဖြစ်ပါတယ်နောက်တစ်ခုကတော့ဖိုက်တာပေါ့နော်ဖိုက်တာကိုင်းတဲ့ကောင်ကြီးတွေအတွက်ဟာရာဘူဇာကိုအီကက်ကောင်တာခြင်းလဲဆိုရင်ပထမဆုံးတစ်ခုအနေနဲ့ဂျောကိုကျွန်တော်ပြောခြင်းလဲဂျောရဲ့အီကက်တာဘာညာဆိုရင်တော့ပြည့်တဲ့တိုင်းပဲပေါ့နော်ကျွန်တော်အများကြီးမပြောတော့ဘူးနောက်တစ်ခုကတော့ပြည့်တဲ့တိုင်းပဲချူကျွန်တော်မြင်နေပြောရဲချူချူရဲ့ AD တဘောက်မှာရှန်ရှန်တောက် The Way of the Dragon ဘာညာဟဲရှူရှောင်းပြီးတော့နောက်တစ်ခုကတော့ Martis ပါလေဘာလို့ Martis လဲပေါ့နော် Martis ရဲ့ level 2က immune ပါ level 2 immune တာဖြစ်တဲ့အတွက်ကြောင့်မလို့ Hara Buza ရဲ့ AD က Martis မှာလုံးဝ waste ဖြစ်သွားမှာပေါ့နော်အလကားဖြစ်သွားမှာလို့ပြောချင်တာပါအဲ့တွက်ကြောင့်မလို့ Hara Buza ဆိုရင် Martis က easy ပါပဲโอเคไฟเตอร์လည်းမကင်ဘူးဆိုရင်သင်မတ်စမန်တော့ကင်ရမယ်လေမတ်စမန်ကင်တဲ့ player တွေဆိုရင်တော့ဟာရာဘူဇာကိုကောင်တာခြင်းပထမဆုံးနေနဲ့1-1နဲ့ကောင်တာလို့ရပါတယ်နောက်ကတော့ cloud နေနဲ့ကောင်တာလို့ရပါတယ်တစ်ခုရှိတယ်1-1က level တက်မှာကောင်တာလို့ရမှာပါ AD point မှာကောင်တာလို့ရမှာလို့ပြောချင်တာပါ cloud က easy ကောင်တာလို့ရပါတယ်ဘာလို့လဲဆိုတော့ဟာရာဘူဇာပိုင်းပြီဆိုရင်ကိုကမြောက်ကလေးနဲ့နေရာလင်းလိုက်လို့အဆင်ပြေတယ်ပေါ့နော်ဘာညာဘာညာနေရာလေးပြီးတွဲလိုက်ပြီဆိုတော့ねကိုကလည်းနေအဆင်ပြေသွားမှာပါပြီးကြတော့မတ်စမန်နေဖြစ်နေတဲ့အကြောင်းမလို့လဲဒမ်မီယာအဆန်ဆန်နဲ့ပုံများနေမှာပဲဖြစ်ပါတယ်လိန်ကြီးမှာပြောပါတယ်နော် okay ဆိုတဲ့အကြောင်းမလို့1-1တို့ cloud player တို့တော့ကတော့ easy ဟာရာဘူဇာကိုကောင်တာလိုက်ပါ okay နောက်ဆုံးတစ်ခုအနေနဲ့နောက်ဆုံးတစ်ခုဘောင်ဖြစ်နေပြီမာသွားလို့ mage player တွေအတွက်ဘယ် mage တွေကကောင်တာလို့ရမလဲဆိုရွှေရှင်းပါတယ် alice ပထမဆုံးအနေနဲ့ဘာလို့ alice လို့ပြောရလဲalice ကကျွန်တော်တို့ကောင်းမွန်တဲ့ mage လို့ပြောပေမဲ့အမှန်တကယ်တော့သူက offline player ပုံစံမျိုးပေါ့နော် offline hero ပုံစံမျိုးဖြစ်နေတာပါသူကလေကင်းရောက်လာပြီဆိုတော့ねပိုးမာလာလို့သူ့ရဲ့ mana ကမကုန်တော့တဲ့အချိန်မှာသွေးကိုရှင်ဆုပ်လို့ရပါပြီ အဲ့လို hero မျိုးဖြစ်နေတဲ့အတွက်ကြောင့်မလို့အာကုတ်ပေးနာမှာ enemy creep or တခုခု jungle or တခုခုရှိနေပြီဆိုရင် harabuza ad point နဲ့အလကားပဲဖြစ်မှာပါပြီးကြ alice ရဲ့ level ထဲမှာ stand လို့ရတဲ့ level တခုပါနေပါပြီဆိုတော့ကြောင့်မလို့ harabuza ကို move အောင်လုပ်လို့ရပါတယ်ခဏတခုကတော့ဒီအတိုင်းပဲ aurora တို့ aurora တို့ sorry aurora တို့ aurora တို့ပေါ့နော်သူတို့တွေကတော့လုံးဝမပါမဖြစ်မိတယ်မှာပါပြီးတော့ဘာလို့လဲဆိုတော့သူတို့မှာ press damage ကြီးရှိတစ်ချက်ခဲမယ်တစ်ချက် move မယ်ပြတ်ချောင်းဒါမျိုးပုံစံမျိုးပေါ့နော်နောက်တစ်ခုကတော့သိရတယ်မယ်ကက်ဒီတာပါကက်ဒီတာရဲ့ရေပွက်ကိုမိသွားရဆိုရင်တော့ပြတ်ဖို့69ရာခိုင်နှုန်းပါပဲနောက်တစ်ခုကတော့လီလီယာပါဘာလို့လီလီယာလို့ပြောရလဲဆိုတော့လီလီယာရဲ့ Blood Shoe AT ကိုတိမယ်နေတူတယ်ဗျဒီထက်မှလီလီယာ player တွေပါတယ်ဆိုရင်လည်းအဲ့ချက်ကိုတိမှာပါ Harabuza ရဲ့ AT ကိုလီလီယာရဲ့ spelling နဲ့ကွက်ခနဲ့နဲ့ကောက်ရှောင်းလိုက်လို့ရပါတယ် easily ပါပဲဟုတ်တယ်မလားဟုတ်ပါတယ်ဟဲဟဲကျွန်တော်ပဲသူပဲပြန်ဖြေနေတယ်အဲ့တော့မိုက်ဖူး okay နောက်ဆုံးတစ်ခုအနေနဲ့ support player တွေအတွက် support player တွေဆိုရင်ဘယ်လိုမျိုး hero မျိုးတွေကိုပစ်တင်လဲဆိုရိုးရှင်းပါတယ်ကျွန်တော်အမြဲတမ်းပြောနေကြ hero တွေပါပဲနာနာရဲ့တီကီရဲ့ပါနာနာရဲ့ယုံပြောင်းတာကဟာရာဘူဇာတော်တော်ကြီးအနွားရင်းဖြစ်စင်ပါပါတော်တော်ကြီးကိုစိတ်ပြက်စင်ပါပါတီကီရဲ့ level 2နဲ့ AD ကဟာရာဘူဇာ AD ပိုင်းပြီဆိုရင်အခြေအနေတစ်ခုဒီကောင်တာလို့ရမှာပဲဖြစ်ပါတယ်ဆိုတော့အခုကျွန်တော်ပြောပြသွားတာက player အားလုံးအတွက်ဟာရာဘူဇာကိုကောင်တာလို့ရမယ် hero တွေကိုကျွန်တော်တောက်ချောက်ပြောပြသွားတာပဲဖြစ်ပါတယ်ဟာရာဘူဇာနဲ့ရင်ဆိုင်မယ်ဆိုရင် low at တဲ့ချက်ကပါလဲဆိုတော့ solo ရင်ဆိုင်တာကိုရှောင်ပါပြီးကြရင်တင်းနဲ့ပဲရင်ဆိုင်ပါအကွာဝေးတစ်ခုကနေပဲတိုက်ခိုက်ပါဟာရာဘူဇာနဲ့ solo သွားမယ်ဆိုရင်တော့ကြားဖင်လက်နဲ့ပဲပြေးနိုင်လိုက်ပါဘာမှမလုပ်ပါနဲ့ဟာရာဘူဇာရဲ့ကိုတင်းနဲ့ဆိုင်မယ်ဆိုရင်တော့သိရတဲ့အချိန်ဟာရာဘူဇာရဲ့ AD ကအလုံးလုံးမှမဟုတ်ပါဘူးအလုံးလုံးတယ်ဆိုရင်တော့အနေငယ်ပဲပြေးနိုင်ပါပါနောက်တစ်ခုကအကွာဝေးတစ်ခုကနေတိုက်ခိုက်ခံရတဲ့အကြောင်းပြချက်ကတော့ရိုးရှင်းပါတယ်အကွာဝေးတစ်ခုကနေတိုက်ခိုက်မှပဲဟာရာဘူဇာဘာမှလုပ်လို့မရမှာပဲဖြစ်ပါသေးအခုဒီဗီဒီယိုကတော့ hero to hero ကောင်တာချင်းဖြစ်ပါတယ် okay ကောင်းကြီးတို့လုတ်ပေးရမှာကဒီဗီဒီယိုကိုကြည့်ပြီးသွားရဲဆိုရင်ကြိုက်ရင် like လေးပေးပါပြီးကြိုက်ရင် comment မှာဘယ် hero ကိုကောင်တာချင်းလဲကိုယ့်ရဲ့ brand မှာဘယ် hero ကိုကောင်တာချင်းလဲတစ်ချက်တော့မန့်ငယ်ပေးပါကျွန်တော်ကနောက်နေ့အပိုင်းနဲ့မှာဗီဒီယိုအတင်းနဲ့ထပ်ပြီးတော့ပြန်လာခဲ့ပါမယ်ဗျโอเคဒီဗီဒီယိုကိုကြည့်ပြီးတော့ကျေးဇူးအများကြီးတင်ပါတယ်။နောက်နေ့ဒီလိုအချိန်မှာပြန်ပြီးတော့တွေ့မယ်ပေါ့နော်။
channel video lebo chai like lo bo ma me ba ne subscribe lo ko le ma me ba ne okay pi cha channel channel ma dilo video le dile shi ba ne dilo video le di ga pinya ya de video le phit de de chang ma lo sia ji ma hote de tu mya chi twa lo ya ba de bya okay jesus mya ji tin ma de